အားလုံးမင်္ဂလာပါ CMK ဝါမေဘလောအနီဘီတော့ကျိုးဇူလိုက်ပါတယ်ဒီနေ့ကျွန်တော်တငယ်ချင်းတွေကိုမျှဝေပေးမယ့်တင်ကန်းစာအနေနဲ့ရကြတော့ဖိုတိုရှော့အသုံးပြုပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ဓာတ်ပုံကိုခုနကခွဲလို့ရမယ့်နီးစနစ်လေးကိုကျွန်တော်မျှဝေပေးမှာပဲဖြစ်ပါတယ်အခုကတော့ကျွန်တော်တငယ်ချင်းဓာတ်ပုံလေးကိုခုနကခွဲပြီးလုပ်ပေးတာလေးကိုကျွန်တော်ဒီတင်ကန်းစာအနေနဲ့ရှင်းပြပ
တနေရာမှာဂျုံလို့အတီကြချထားပြီးတော့လူအနေထားကိုပြောင်းလဲပြီးတော့ရိုက်ကူရတာဖြစ်ပါတယ်ဒီလိုမျိုးရိုက်ကူဖို့တွေ့ဆိုရင်ကျွန်တော်တို့ဓာတ်ပုံ5ပုံရိုက်ပြရတာဖြစ်ပါတယ်အဲ့ဒီတော့အခုဒီပုံစံမျိုးလုပ်တဲ့နည်းစနစ်လေးကိုကျွန်တော်ညွှန်ပြပေးပါမယ်ဒါကြတော့ကျွန်တော်တငယ်ချင်းကိုမှကင်မရာဒေါင်းနဲ့ထောက်ပြီးတော့ဓာတ်ပုံ5ခုကျွန်တော်ရိုက်ပေးထားပါတယ်။အရင်ဆုံးဒီမှာကျွန်တော်ကရိုက်ပေးထားပါတယ်။ပြီးတော့နောက်တဲ့ဓာတ်ပုံအနေနဲ့သူ့ကိုနေရာပေးရွှေ့ခိုင်းသွားပါတယ်။ဒါဆိုရင်လူသာရွှေ့သွားတယ်။နောက်ခံကဒေါင်းထောက်ပြီးတော့ရိုက်လာတာဖြစ်တဲ့အတွက်ကြောင့်နေရာမပြောင်းသွားပါဘူး။အဲ့လိုရလာတဲ့ဓာတ်ပုံ5ပုံမှအခုကျွန်တော်ဖိုတိုရှော့တွေကိုကျွန်တော်ဆွဲခေါ်ပါမယ်။ဖိုတိုရှော့တွေကိုကျွန်တော်ဆွဲသွင်းလိုက်ပါပြီ ခုလိုကျွန်တော်တို့ဖိုတိုရှော့တွေရောက်လာတဲ့ခါကျရင်ဒီပုံမှာကျွန်တော်တို့ဓာတ်ပုံ5ပုံလုံးရောက်ရှိနေပါပြီရောက်ရှိနေတာဖြစ်တဲ့အတွက်ကြောင့်အခုကျွန်တော်အနေနဲ့ဒီဓာတ်ပုံနံပါတ်1ပုံလေးပေါ့နော်ကျွန်တော်ဒီမှာကျတော့1 2 3ဆိုပြီးတော့ကျွန်တော်အစင်လိုက်လေးလောက်ထားပြီးသားပါတယ်ဒီမှာမြင်တွေ့ရမှာဖြစ်ပါတယ်အခုကျွန်တော်နံပါတ်1ပုံလေးကိုနှိပ်လိုက်ပါပြီ။နှိပ်ပြီးဆိုရင်တော့ကျွန်တော်တို့ key ပုံမှာဆိုရင်တော့ကျွန်တော်တို့ V key ကိုနှိပ်ပါလို့ရပါတယ်။ဒီမှာဆိုရင်တော့ကျွန်တော်တို့ mouse 2လေးကိုအသုံးပြုရပါတယ်။ဒီ mouse 2လေးကိုနှိပ်ပြီးတော့ဒီဓာတ်ပုံကိုမှကင်ပြီးတော့ကျွန်တော်ဒီနံပါတ်1ပုံကိုဆွဲသွားပါတယ်။ဒီပုံကိုဆွဲသွားပါတယ်။ဆွဲသွားပြီးတာနဲ့ကျွန်တော်ဒီပုံကိုလာတင်ပြီးတာနဲ့ဒါလေးကိုလွတ်ချလိုက်ပါမယ်။လွတ်ချလိုက်ပြီးတော့ဒါလေးကိုမှအခုဒီအောက်ရဓာတ်ပုံနဲ့တတားတဲ့ကြရအောင်ဒါလေးကိုအခုနေရာချပေးလိုက်ပါပြီ။ပြီးတာနဲ့ကျွန်တော်မောက်လေးကိုလွှတ်လိုက်ပါမယ်။လွှတ်ပြီးပြီဆိုရင်ကျွန်တော်တို့ဒီလေယာပေါက်လေးကိုလာလိုက်ပါမယ်။လေယာပေါက်လေးကိုလာပြီးတော့ဒီ optical မှာမြင်ကွင်းလေးကိုတစ်ချက်လောက်ရှော့ချလိုက်ပါမယ်။ရှော့ချလိုက်တဲ့ခါကျရင်ကျွန်တော်တို့အောက်ကဓာတ်ပုံတစ်ခုကိုဒီနေရာမှာရိပ်ရိပ်လေးမြင်တွေ့ရပါပြီ။ဒီမှာဓာတ်ပုံတစ်ပုံဒီမှာဓာတ်ပုံတစ်ပုံဒီလိုမျိုးမြင်တွေ့ရပါပြီ။မြင်တွေ့ရတဲ့ခါကျရင်ကျွန်တော်တို့ဒီ mouse 2ရဲ့အောက်ဘက်မှာရှိတဲ့ဒီ m keyboard မှာဆိုရင်တော့ m ကိုနှိပ်လို့ရပါတယ်ဒါလေးကိုနှိပ်လိုက်ပါမယ်နှိပ်လိုက်ပြီးတာနဲ့ကျွန်တော်အနေနဲ့ဒီအပေါ်ကဥစ္စာလေးကို select ပေးလိုက်ပါပြီ select ပေးပြီးတော့ကျွန်တော် delete နှိပ်လိုက်ပါပြီ delete နှိပ်လိုက်ပြီးတော့ control d ကိုနှိပ်လိုက်ပြီးတော့ select ပြန်ဖြောင်းလိုက်ပါပြီပြီးတာနဲ့ကျွန်တော်ဒီမှာမြင်ကွင်းကိုဒီ layer ပေါက်မှာမြင်ကွင်းကိုကျွန်တော်တရားရာတိုင်းလုံးပြန်ထားလိုက်လို့ဆိုရင်အဝတ်ဓာတ်ပုံနဲ့အပေါ်ဓာတ်ပုံနဲ့အခုနှစ်ခုခွဲပြီးသားဖြစ်သွားပါပြီရှင်းွားရအောင်လို့ကျွန်တော်ဒီနံပါတ်1ပုံကိုကျွန်တော်ပိတ်လိုက်ပါပြီဒီပုံယူပြီးဖြစ်တဲ့အတွက်ကြောင့်ပါပြီးရင်နံပါတ်3ပုံကိုကျွန်တော်ထပ်ပြီးယူလာပါပြီယူလာပြီးတာနဲ့ဒါကိုလည်းဆွမ်းနာအတိုင်းပဲ mouse 2လေးကိုယူမယ်နံပါတ်1ပုံကိုဆွဲတင်သွားလိုက်ပါမယ်ဆွဲတင်ပြီးတာနဲ့ဒါလေးကိုနေရာချလိုက်ပါမယ်နေရာချပြီးပြီဆိုရင်ကျွန်တော်တို့ကဒီမှာနံပါတ်1နဲ့2နဲ့ရှိသားပြီဆိုတော့ဒီနံပါတ်3ပုံမှာဆွမ်းနာကဒီ select ပေးပြီးတော့ဒီ3ရဲ့ဘေးနာဒီနာအလောက်တိကိုကျွန်တော်ဆွဲလိုက်ပါပြီပြီးရင် delete နှိပ်လိုက်ပါဒါဆိုရင်နောက်တဲ့နှစ်ပုံထပ်ပေါ်လာပါတယ်။ဒီမှာကျွန်တော်ဆွမ်းနာပုံစံမျိုး optical မချတော့တာကြတော့အခုနားလည်သွားပြီထင်ပါတယ်။ optical ချတော့အကြတော့ကျွန်တော်တို့ဒီအောက်ကဓာတ်ပုံတစ်ပုံလေးပါထပ်ပြီးတော့မြင်တွေ့ရရအောင်ဆိုပြီးတော့မြင်ကွင်းလေးကိုခဏလောက်အယောင်မမိန်လေးလုပ်ပေးတဲ့တဘောပါ။အခုအဲ့ဒီပုံစံမျိုးမလုပ်တော့ဘူး။မလုပ်တော့ဘဲနဲ့အခုကျွန်တော်ဒီစနစ်လေးနဲ့ဓာတ်ရိုက်ဝင်ပြနေတာပါ။ okay နံပါတ်3ထည့်ပြီးပြီဆိုရင်နံပါတ်4ကိုထပ်ပြီးတော့ထည့်ပါမယ်။mouse 2ကိုနှိပ်မယ်ရွှေ့သွားပါမယ်တသားလေးဖြစ်အောင်ချမယ်ဒီမြင်ကွင်းကိုကျွန်တော်ဖြတ်ထုတ်လိုက်ပါမယ် control d select ပြန်ဖြောင်းမယ်နံပါတ်4ပုံပြီးတော့နံပါတ်5ပုံနံပါတ်5ပုံဆိုရင်လည်းအခုကိုဖြတ်ထုတ်ခြင်းတဲ့အပိုင်းကိုဖြတ်ထုတ်လိုက်ပါမယ် control d select ဖြောင်းမယ်
ခုဆိုရင်နံပါတ်6ပုတ်ထားလိုက်ပါပြီတလီနိုင်မယ် control d ပြီးရင်နံပါတ်9ပုတ်နေရာချလိုက်မယ်ပြီးရင်မလိုအပ်တဲ့အပိုင်းကိုဖြတ်ထုတ်လိုက်မယ် delete နိုင်မယ် okay ဒါဆိုရင်တော့ကျွန်တော်တို့အခု9ခုခွဲဓာတ်ပုံလေးရရှိသွားပါပြီအခုလို့ရရှိသွားပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာလေယာတွေရကြတော့အကုန်လုံးလေယာတွေကွဲနေပါတယ်လေယာတွေကွဲနေတယ်ဆိုတော့ဒီဟာအားလုံးကိုမှကျွန်တော်အနေနဲ့ဓာတ်ပုံလေးဖြစ်ဖို့အတွက်ဆိုရင် control shift e ကိုကျွန်တော်တို့ပေါင်းပြီးတော့နှိပ်လိုက်ပါမယ် control ရဲ့ shift ရဲ့ e ရဲ့ပေါင်းပြီးတော့နှိပ်လိုက်ပါမယ်ကြည့်ရအဲ့လိုမျိုးမှမနှိပ်တတ်ဘူးဆိုရင်လည်းကျွန်တော်တို့ဒီ layer ဘောက်ရဲ့အောက်ဘက်လေးမှာလာပြီးတော့ကျွန်တော်တို့ဒီမှာ margin ဆိုတဲ့အဥ္စာလေးကိုနှိပ်လိုက်ပါမယ်ဒီမှာ shift ရဲ့ control ရဲ့ e ရဲ့တွဲပြီးတော့နှိပ်လိုက်လို့ဆိုရင်လည်းရပါတယ်ဒါဆိုရင်ဓာတ်ပုံတစ်ပုံနဲ့ဖြစ်သွားပါတယ်ဒီလိုဓာတ်ပုံတစ်ပုံနဲ့ဖြစ်သွားတဲ့ခါကျတော့မှကျွန်တော်တို့ဘာလုပ်ရမလဲဆိုရင်လိုအပ်တဲ့ color ပုံစံမျိုးလေးတွေကိုပြန်ပြီးတော့မီမီလိုအပ်တယ်လို့ချိန်ကြီးလို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော် color နည်းနည်းလေးချိန်လိုက်ပါမယ် color ချိန်မှုအတွက်ဆိုရင် control u ကိုနှိပ်လို့လည်းရတယ် control m ကိုနှိပ်လို့လည်းရပါတယ်အခုကျွန်တော် control u ကိုနှိပ်လိုက်ပါပဲဒါတော့ control m ပဲဖြစ်ပါโอเคมิมิโลอัดတယ်လို့ကျွန်တော်တို့ကာလာအလင်းမောင်ချိန်ကြီးပါမယ်ဒါဆိုရင်တော့ကျွန်တော်တို့တောက်ထောက်ပြီးတော့တနေရာတည်းရိုက်တာတာဖြစ်တဲ့အတွက်ကြောင့်ဒီပုံစံမျိုးလေးကျွန်တော်တို့ဘောင်ကော့တီအနေနဲ့ဓာတ်ပုံမလိုအပ်တဲ့အပိုင်းလေးတွေကိုဖြတ်ဖြတ်ဖြတ်ပြီးတော့ဒီပုံစံမျိုးလေးကျွန်တော်တို့ရိုက်လို့ရပါတယ်ဒီလိုမျိုးရိုက်ခြင်းအပြင်ကျွန်တော်တို့နောက်ထပ်နေရာပုံစံမျိုးစုံကိုယ့်ရဲ့ဒီညာရှင်းရှိတယ်လို့ကိုယ်ရိုက်ပြီးတော့အတိတ်ပြန်လုပ်လို့ရပါတယ်ဒီလိုပြီးသွားပြီဆိုရင်တော့ကျွန်တော်တို့ control shift s ကိုနှိပ်လိုက်ပါမယ်နှိပ်ပြီးတော့ဒီဓာတ်ပုံလေးကိုကိုတင်းချင်တဲ့နေရာလေးမှာတင်းလိုက်ပါမယ်ပြီးတာနဲ့ကျွန်တော်တို့ဒီအောက်ဘက်မှာဆိုရင် cf type မှာမှာ jpeg ကိုရေးပေးရပါမယ် jpeg ဆိုတဲ့ဥစ္စာလေးကိုရေးပေးရပါမယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ save ကိုနှိပ်ပါမယ်ဒီလိုပေါ်လာတဲ့ခါကျရင်တော့ကျွန်တော်တို့ quality အပြည့်ရရအောင်ဆိုပြီးတော့ဒီနေရာမှာ miss ကျွန်တော်တို့လုပ်ပေးရပါမယ်ကျင်း okay နှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဓာတ်ပုံလို့ရရှိသွားပါပြီโอเคအခုကျွန်တော်ပြောပြပေးရတာလေးကို like လုပ်ကြည့်ပါ like လုပ်ကြည့်ပြီးတော့အကယ်၍ခက်ခဲတဲ့စုံနေရာရှိလို့စဉ်လဲကျွန်တော်ဗီဒီယိုရဲ့အောက်မှာ comment လေးမှာရေးပြီးတော့ကျွန်တော်ကိုပြန်ပြီးတော့ပြောကြပေးလို့ရပါတယ်နောက်ထပ်တစ်ခုအနေနဲ့ကျွန်တော်ထပ်ပြီးတော့ပြောပြချင်တာကတော့မိမိတို့အနေနဲ့ဒီပညာပိုင်းမှာသိချင်တဲ့အကြောင်းအရာလေးတွေရှိလို့ဆိုရင်လည်းကျွန်တော်ကို comment လေးထဲမှာပါဝင်ဆွေးနွေးလို့ရပါတယ်။ကျွန်တော်အတတ်နိုင်ဆုံးစူးစမ်းပြီးတော့ကျွန်တော် share ပေးပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်။အားလုံးကျေးဇူးအများကြီးတင်ပါတယ်။I do my makeup in somebody else's car.